မင်္ဂလာပါသမီးကတော့ကြည့်ပြစဉ်ဖြစ်ပါတယ်ရှင်အခုတင်ကားပြအဟောင်းကိုတန်းစင်အောင်လုပ်ပြမှာဖြစ်ပါတယ်လိုအပ်တဲ့ပစ္စည်းတွေကတော့ရှာလကာရေးစားအနှဲငယ်ဖန်ခွက်တစ်ခွက်နဲ့အိုဟောင်းနေတော့တင်ကားပြတစ်ပြားတို့ဖြစ်ပါတယ်ပထမဥစွာဖန်ခွက်ထဲသို့ရှာလကာရေးထည့်ပါထို့နောက်စားအနှဲငယ်ကိုရှာလကာရေးထဲထည့်ပါစားများအရေးပြောသွားတဲ့အထိဇွန်းဖြင့်မွေပါစားပြော့သွားလျင်တင်ကားပြအဟောင်းကိုထည့်ပါတင်ကားပြထည့်ပြီးနောက်မိနစ်နဲ့ငယ်ဆောင်ပါတင်ကားပြကိုဖန်ခွက်ထဲမှထုတ်လိုက်ပါတင်ကားပြသည်အယောင်ပြောင်လဲလာသည်ကိုတွေ့ရပါမယ်ထို့သို့ဖြစ်ရခြင်းမှာရှာလကာရီတဲကအက်ဆီတစ်အက်ဆစ်နဲ့စားကအရင်တက်ပြပါတယ်ထို့နောက်ဟိုက်ဒရိုကလိုရစ်အက်ဆစ်ဖြစ်ပေါ်လာပါတယ်ဒါကြောင့်ရှာလကာရီတဲမှာအက်ဆစ်က2မျိုးဖြစ်သွားပါမယ်အကျွေးစေးကဂျေးတွေကအဲဒီအက်ဆစ်တွေနဲ့ပေါင်းပြီးကွာကျသွားတာဖြစ်ပါတယ်ဒါဆိုရင်တငယ်ချင်းတို့လည်းအိမ်မှာရှိတဲ့အကျွေးစေးဟောင်းလေးတွေကိုရှာလကာရီနဲ့ပြောင်းလဲသွားအောင်ဘယ်လိုလုပ်ရမလဲဆိုတာသိသွားကြပြီပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်